ဒီကာလကိုဘယ်လိုကြော်ဖြတ်နေထိုင်ကြမလဲကျွန်တော်လက်ရှိခံယူလုပ်ဆောင်နေတာတွေကိုအဓိကထားရေးမှာပါကိုယ်နဲ့ကိုက်မှာယူပါနံပါတ်1ကိုဗစ်ကိုကြောက်စရာဆိုတာထက်နိုင်အောင်တိုက်မယ်လို့တွေးထားပါလက်ရှိမှာမဖြစ်အောင်ကာကွယ်ဖို့တော့အတော်လေးခက်သွားပြီလို့ပြောရမယ်ဒါကြောင့်ဖြစ်လာခဲ့ရင်လည်းငါအနိုင်ယူပြစ်မယ်ဆိုတဲ့စိတ်မျိုးမွေးထားဖို့လိုတယ်ကင်ဆာလို့ယောဂမျိုးတွေမှာတော့ လူနာရဲ့စိတ်ပိုင်းဆိုင်ရာကအရေးကြီးတာမဟုတ်လားဒါကိုမရရအောင်ပြန်ဖိုက်မယ်ဆိုတဲ့အသက်ရှင်လိုစိတ်ကတိတ်အားကောင်းတဲ့စိတ်တစ်ခွက်ဖြစ်ပါတယ်ဒီဘုကကူးတဲ့သူတိုင်းတည်တာမဟုတ်ပါဘူးအများစုဟာအပျော့စားလက္ခဏာတွေနဲ့ပဲပြန်ကောင်းသွားတာများပါတယ်ဒီတော့မင်းလာကွာကိုဗစ်မိုက်ရင်ထွက်ခဲ့စမ်းမင်းနဲ့ငါနဲ့တပွေချင်းချမယ်အဲ့လိုစိတ်မျိုးမွေးထားတယ်အတူနေမိသားစုမှာယောဂအခမ်းရ
Tru a jaja, kakajin kakanima. Jone say suraga, sasani amo, say gabe, lagegua, ma tight topiame, lone lumiabu. Gogale, low ten low tightari loyare. Giro, a yewa wa ide. Jare ni alima, go len leching and lode, lanshaute. Ama nidulum hobime, salu yare tega, a hara piamari visare. Dia tine. Giro, say gale, kunagalu, janka in lare. Dajang, Madodasa, ananui bari, biobi, so, go go go, victim lo, dweebi, amangene. Fight dalo dwee, a tagonda pianso. Namane, a miyare arigo juba. Onega, boda wala a jangi bido, gatari, berry dwee jodago, a jomishi bulu, biore sobi, the cho tengon jare. Tegega, boda a so mai, a netaraga. Gata Yuchema, a tika shiram, ho pulo, solo genada piabare. Gokurene, cochenti jabare. Shuto, say ejane, chilene. Tigala digo, ma a gonzo, chopiana mabe, sore, secon ari jalare. Tambote joyen, go vic gagwedero, maho bubo. De gendiagole, gagwe ma bebubo. Go chamabo, lotena rido loya mabe. Dodo, a gagwe pushi, dodalo, canzayare. Long John Dore, Dajon, Dilo Brigue, your papus or Ale, Lona in Loba. Now be, Janot the Sassure. Goma Pusena, go where did it, so be me. Boama, go John, say Chanda ze get it, Lu a year drugger, say Singer ze get it, Lu a year drugger, Boom Yara, Jane de. Allo Mandiari go dang de beat the Sassure. Dale, Di Galago, Jen Sambo, say con a yazi at Chatter Chape. Namato. တရားတော်တွေနှလုံးသွင်းပါပမောခကျုပ်ဆရာတော်ကြီးဟောထားတဲ့ဘဝတတ္တတာစင်ကျင်ပါဆိုတဲ့တရားတဖို့ယူကျမှရှိပါတယ်အချိန်ရရဲ့နာယူကြည့်နေစဉ်နေရန်စင်ကျင်တဲ့အချက်၅ချက်ကိုဟောထားတာဘာတွေလဲဆိုတော့၁၅ဒီအိုကျင်းတဘာဝကိုမလွန်ဆန်နိုင်ဘူး၂၅ဒီနာကျင်းတဘာဝကိုမလွန်ဆန်နိုင်ဘူး၃၅ဒီတေကျင်းတဘာဝကိုမလွန်ဆန်နိုင်ဘူး၄ ငါဒီလူတွေနဲ့ခွဲခွာကွေကွင်းပျက်စီးဥစ္စာပျက်စီးဆုံးရှုံးရခြင်းတဘာဝကိုမလွန်ဆန်နိုင်ဘူး။ငါငါဒီကိုပြုတိကံပဲ့တန်တန်ကိုထံပြန်လာမည်ဆိုတဲ့တဘာဝကိုမလွန်ဆန်နိုင်ဘူး။ဆရာရဲ့ခုလိုအချိန်ကြီးနာတာတွေရောတေတာတွေရောလာပြောနေရလားဆိုဒါအမှန်တရားပဲလေနော်။တဘာဝဆိုတဲ့စကားလုံးတမင်ထည့်ထားတာ။ဘသူမှမလွန်ဆန်နိုင်ဘူး။ခုမကြုံလဲနောင်ကြုံရမှာပဲ။ တလောက်တည်ခြင်းတရားအကြောင်းဟောတဲ့ဘာသာကိုကိုယ်ပဲပြီးတည်တယ်ဆိုရင်မင်္ဂလာမရှိဘူးအတုဘာကပြန်လာရင်ခေါင်းလျှော်ကြလုံနေကြတဲ့ကဖရာအဆုံးမနဲ့လက်တွေ့လုံနေတာတွေနဲ့ဘလောက်ကင်းကွာနေတယ်လဲစဉ်းစားတာကြည့်တော့ဒီလိုလေးနှလုံးသွင်းထားတော့ကိုယ့်အတွက်ရောကိုယ့်ချစ်ရခင်ရသူတွေအတွက်ပါပူပန်နေတာတွေနည်းနည်းလေးစိတ်အေးသွားတယ်ဒီခါလောက်တဲ့လောက်ထိုက်တာတွေကိုလည်းခေါင်းအေးအေးနဲ့လုံနိ
She later got deep jaws and shibu. Now so the chip. Good lawyer, good joe be me, sir. Could a lot of look cana nepa tabi, name piala jai. Dagale, a look cana dugo, name piace in a tet. Two jump simply dome to resigo, a loom weary yamatuazi genabo. Sepe shall nisi pome a loop yasirigo, me show the lobe. Giro, a look cana du regale, sepia dore.
လူရမဲ့သူတွေကလည်းမလူကျင်တော်ဘူးဖြစ်လာတယ်။ဒါကြောင့်ကိုယ်လုံရဲ့ကိုယ်အကျိုးပေးမဲ့တာတွေးလိုက်။ဘလို့နာမည်ဖြတ်ဖြတ်လက်လျူရှုပ်ပြီးကိုယ်အလူခံတဲ့နာဆက်ပြီးတော့အလူခံလူမဲ့သူတွေကလည်းမမဲမြင်ရလူဖို့တော့မဟုတ်ပါဘူး။စိတ်ချရသူစီလူ။တော်တော်ဒီကာလကစည်ရင်းနဲ့အင်းနဲ့ပွင့်လင်းမြင်တာပြလို့မရတဲ့အခြေအနေမျိုးစိတ်ပြက်ပြက်နဲ့လူဖို့တော့လူတာပေါ့။လေရင် တူအကူတို့သူအကျိုးပေးလိမ့်မယ်။အဲ့လိုစိတ်ရှင်းရှင်းထားပြီးတရားနဲ့ပညာနဲ့အချိုးကျရောဆက်ပြီးလူ။နံပါတ်၄။တရားတာခြင်းစီကိုအကောင်းဆုံးနေထိုင်ပါ။အရင်ကတည်းကပြောကြပါတယ်။အချိန်မရွေးသေးသွားနိုင်ရင်ခုလက်ရှိကိုအကောင်းဆုံးဖြစ်အောင်နေဆိုပြီး။ဒါပေမဲ့ကိုယ်နဲ့ဝေးသလိုခံစားရတာပေါ့။ခုကြစစ်အာဏာရှင်ကျေးဇူးနဲ့တည်ခြင်းတရားကလက်တကမ်းကိုရောက်နေပြီ။မနက်ဖြန်တပတ်ခါ ဘာဖြစ်မယ်တော့မသေးကြတော့တဲ့အနေအထားမျိုးဖြစ်နေပြီ။ဒါကြောင့်တရားတာခြင်းစီကိုအတိတ်ပဲအပြည့်နဲ့ရှင်းသန်လိုက်။ကိုလှုပ်တဲ့လှုပ်ထိုက်တာတွေကိုအချိန်မဆိုင်နဲ့အကောင်းဆုံးဖြစ်အောင်လုပ်။ချစ်ရခင်ရသူတွေကိုချစ်ခင်ကြောင်းပြတာပြောပြ။မိသားစုဝင်တွေကိုဂရုစိုက်။ခုလိုထောင်ကျသူကကြောက်၊ရှောင်တဲ့သူကရှောင်။နိုင်ငံခြားကလူကပြန်လာမရနဲ့အကွဲကွဲအပြားပြားဖြစ်နေတဲ့ကာလမျိုးမှာမိသားစ
ရေတိုးရောရေရှိကိုပါအာယုံဆိုင်တခါရေဘူးတလို့ခုလက်ရှိဖြစ်နေသမျှအစင်မပြေမှုအားလုံးဟာရောဂါလက္ခဏာဆိုရင်ရောဂါဖြစ်ရတဲ့အကြောင်းရင်းစစ်မြစ်ကစစ်အာဏာရှင်ဖြစ်တယ်။ကောင်းကိုက်တာကိုကောင်းကိုက်ပြောက်ဆေးပဲတောင်းနေရင်ခဏခဏပြန်ဖြစ်နေမှာပဲ။ဒါကြောင့်ကောင်းကိုက်ရတဲ့အကြောင်းရင်းကိုပါကုသဖို့လိုတယ်။ဒီနှစ်ခုလုံးကိုတပြိုင်တည်းအာယုံဆိုင်ထားရမယ်။ဖေဖော်ဝါရီတည့်ရက
ော့ CDM, PDF, NUG, The Basic Job, Social Punishment, Boycott, စတဲ့စတဲ့ပြည်တွင်းပြည်ပစစ်မျက်နှာပေါင်းများစွာကနေစစ်အာဏာရှင်တွေကိုထိုးနှက်နေနိုင်ခဲ့ပြီးဖြစ်ပါတယ်။ဒီစစ်မျက်နှာတွေကဘယ်နေရာတွေမှာကိုပါဝင်နေတယ်လဲ။ဘယ်နေရာတွေမှာကိုပါဝင်နိုင်ပြီးတယ်လဲ။ COVID အတွက်ရောဘာတွေလုပ်ပေးနိုင်တယ်လဲ။စသဖြင့်စဉ်းစားကြည့်ပြီးအကောင်းဆုံးဆက်လုပ်နေနိုင်ဖို့လိုပါတယ်။လက်ပန်းချနေတောင်လက်လျှော့လိုက်လို့တော့မရသေးဘူးမဟုတ်လား။ခုပြောခဲ့တဲ့၅ချက်ကတော့လက်ရှိကာလကိုရှင်သန်ကျော်ဖြတ်နိုင်ဖို့ကျွန်တော်မျှဝေချင်တာတွေပါဖတ်ပြီးတခုခုအကျိုးရှိသွားမယ်လို့မျှော်လင့်ပါတယ်ဒေါက်တာဖြိုးသီဟာ7ရက်9လ2021